တဲ့သမန်းဆရာကြီးကသူ့ရဲ့တပည့်တမန်းကြီးအများကြီးနဲ့လှတွေကျူတွေဓာတွေပစိန်တွေဆက်ရှိတဲ့တိမ့်ခုတ်တဲ့ပစ္စည်းကရိယာတွေအစုံလင်းယူလာပြီးတော့မင်္ဂလာသစ်ပင်ကြီးအောင်မှာခုတ်ဖို့ပြင်ဆင်ကြတယ်အဲ့ဒါနဲ့ယုဂသုနမင်းကြီးကတိမ့်မောကနေဆင်းခက်လန်းလန်းတဏှာကနေသူ့နေခဲ့တဲ့တိမ့်ပင်ကြီးလှမ်းပြီးတော့ငေးကြည့်နေရတယ်အဲ့ဒီအချိန်မှာပဲဖိုးချုံကရောက်လာပြီးတော့နမင်းကြီးအဲ့ဒီခက်လန်းဒီနေရာလေးကနေပဲလှမ်းပြီးတော့ကြည့်နေပါဒီလူတွေဒီသစ်ပင်ခုတ်လို့မရအောင်ကျွန်တော်လုပ်ပြမယ်ကျွန်တော်စီစဉ်တိုင်းလုပ်ပြပါမယ်စောင့်ကြည့်နေပါဆရာယုတ်ဖိုးချုံလေးကပုတ်တိညူလေးပုတ်တိညူလေးဖြစ်နေဖန်ဆင်းလိုက်တယ်သူ့ခန္ဓာကိုယ်ကိုပုတ်တိညူရောင်ဆောင်လိုက်တာပေါ့ပုတ်တိညူရောင်ဆောင်ပြီးတော့လက်သမားဆရာကြီးရဲ့ခြေထောက်နှစ်ဖက်ကြားတွေကနေပြေးလိုက်တယ်ခြေထောက်ကိုပါထိအောင်တိုက်ပြီးတော့ပုတ်တိညူကြီးကပြေးလိုက်တယ်ပြေးပြီးတော့တိမ်မစီရှိရကြီးတာပေါ့အာအလုရှုပ်ရတဲ့ဂျာတမှာဒီပုတ်တင်ညုံကလည်းရှုပ်ရှုပ်ချက်ချက်ဘယ်ကနေရောက်တာလဲမသိပါဘူးအဲ့ဒီပုတ်တင်ညုံဖန်အဲ့ဒီပုတ်တင်ညုံဖန်တိမ်ပင်ခုံးရတာတိတ်အလုရှုပ်တာပဲဆိုပြီးတော့ပုတ်တင်ညုံကိုလိုက်ဖန်ကြတာပေါ့လိုက်ဖန်တော့ပုတ်တင်ညုံကတိမ်ပင်အောက်ကိုပြေးဝင်သွားတိမ်ပင်အောက်မြစ်တီဂျာတွေဝင်ပြီးတော့နတ်ဆိုတော့တကိုးနဲ့ပျောက်သွားတာပေါ့ပျောက်သွားပြီးတော့မှတိမ်ပင်ထိတ်လျက်နေအတန်ပြုတ်လိုက်တယ်တိမ်မထေကံဒီခေါင်းလေးတင်းချင်းချင်းခေါင်းလေးတင်းချင်းချင်းနဲ့အတန်ပြုတ်လိုက်တယ်အတန်ပြုတ်တော့မှလက်သမားဆရာကြီးကဟေးဟေးဟိုမှာကြည့်ခုနကတော့တိမ်ပင်ရောက်တဲ့ဝင်သွားတဲ့ပုံတင်ကျိုးတိမ်ပင်ပေါ်မှာခုမှခေါင်းတင်းချင်းချင်းနဲ့အတန်ပြီးနေတယ်ကဲကဲတို့ဆွားရီကျူးတွေဓာရီပစိနေအကုန်လုံးတင်းလိုက်ကြတော့ဒီတိမ်ပင်ခုတ်လို့မဖြစ်တော့ဘူးဟိုခုနအောက်ကနေအမြင့်ရှားတွေကနေဝင်သွားပြီးတော့အပေါ်ထိပ်ရောက်သွားတယ်ဆိုတော့ဒီတိမ်ပင်အတွင်းနဲ့တနေရာရာမှာဦးစားထားတဲ့အပေါက်တော်ရှိလိမ့်မယ်အခေါင်းတော်ရှိလိမ့်မယ်ငါတို့ကတော့ဒီသိပ္ပံကြီးဖြောင်းလဲဖြောင်းနေတုံလဲတုတ်တဲ့အတွင်းထဲမှာလေအနှစ်တကြီးပဲပြည်နေတယ်ထင်လို့ခုတ်ဖို့လုပ်တာအခုပုတ်တင်ကျိုးအောက်ထဲကဝင်သွားပြီးအပေါ်မှာပြန်ထွက်လာတယ်ဆိုတော့သိပ္ပံထဲမှာအခေါင်းရှိနေလို့ပဲအခေါင်းရှိတဲ့တက်သားတက်တုံးကြီးနဲ့ဘယင်နန်းတော်အတိုင်းလှုပ်လို့တော့မဖြစ်ဘူးကဲကဲပစ္စည်းတွေတင်ရတော့တခြားသစ်ပင်တွေရှားကြစို့ဆိုပြီးတော့လက်သမားဆရာကြီးရဲ့အဖွဲထွက်သွားကြပါလေ။အဲဒီကြတော့မှစောင့်ကြည့်နေကြတဲ့ဟိုနာမကြီးနှစ်ယောက်ကလည်းပဲတခြားနာမည်နှစ်ယောက်ကလည်းရောက်လာပြီးတော့တမန်မြတ်ချုပ်ကိုစောင့်နေဖိုးချုပ်လေးကို congratulation လုပ်ကြတယ်။လက်ဆွဲပြီးတော့နှုတ်ဆက်ကြတော့ပေါ့ဂုဏ်ယူပါတယ်ဗျာ။ဂုဏ်ယူပါတယ်ခမည်းတော်ခမည်းကကျုပ်တို့တဲ့တကူသေးပြီမဲ့တကူငယ်ပြီမဲ့အကောင်သေးပြီမဲ့အကောင်ငယ်ပြီမဲ့ဉာဏ်အင်မတန်ထင်မြင်ပါလေဖြတ်ထိုးဉာဏ်လည်းကောင်းပါပြီတဲ့စွန့်ရည်တတိလည်းရှိပါပြီတဲ့ဆိုပြီးတော့အဲ့ဒီကြတော့မှချီးကျူးတော်တယ်အဲ့ဒီမှာကြမှာမင်္ဂလာသစ်ပင်ကြီးမှဒီရုပ်ကုသနာမင်းကြီးလည်းဒါကဟုတ်တယ်ဗျာဒါအစင်တန်းအနေညင်မခွဲခြားပဲနဲ့ပေါင်းတင်ဆက်ဆံခြင်းရဲ့ကောင်းကျိုးတရားပါပဲအစင်တန်းကိုတဲ့နေနဲ့ဆိုပြီးတော့အပေါင်းသင်းမလုတ်ဖဲနဲ့အပေါင်းသင်းမလုတ်တံမျိုးမလုတ်ဖဲနဲ့ပေါင်းသင်းဆက်ဆံရခြင်းရဲ့အကျိုးမိကောင်းဆွေကောင်းရှိခြင်းရဲ့အကျိုးပါပဲတဲ့။ဒါကြောင့်ခုနဆိုခဲ့ရမှာဆောင်ဘုကဘာလို့လဲမိကောင်းရှိရင်သုံးကဆိုလိုက်ဒါကြောင့်မိကောင်းဆွေကောင်းရှိဖို့ဆိုတာမလိုဘူးလားလိုတယ်နောက်ပြီးတော့ညံရှိဖို့လည်းမလိုဘူးလားလိုတယ်ဟိုနတ်မင်းကြီးတယောက်ကတကိုးကြီးပဲမဲ့ဘာညံမှမရှိဘူးဘာညံမှမရှိတော့ကြုံတွေ့နေတဲ့အခက်အခဲကိုဘယ်လိုဖြေရှင်းရမလဲဆိုတာနားမလည်ဘူးမျက်ခြုံလေးကိုတမန်မျက်ခြုံလေးတမန်မျက်ခြုံလို့ခေါ်တဲ့မျက်ခြုံလေးကိုပဲစောင့်နေရတဲ့စောင့်နေလို့တော့မဟုတ်ပါဘူးလေလူတွေကတော့ယုတ်ကဆိုးဆိုတော့တိမ်ပင်စောင့်နေပြီးတော့တိမ်ပင်စောင့်နေတာတော့မဟုတ်ဘူးဒီတိမ်ပင်ကိုအမိပြုပြီးတော့မှဗိမာန်ဆောက်ပြီးတော့နေရတာအဲ့ဒါမျက်ခြုံလေးမှာပဲနေရတဲ့ရေကစိုးနှက်ကလေးဖိုးချုံကအကောင်ငယ်ပေမဲ့တကူနည်းပေမဲ့ညံရှိတယ်ဖြစ်ပေါ်လာတဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတာစဉ်းစားတတ်တယ်ဒါကြောင့်မလို့မင်္ဂလာသစ်ပင်ကြီးမှနေတဲ့ရေကစိုးနှက်မင်းကြီးလည်းဘေးရန်အန္တရာယ်ကင်းမသွားဘူးလားကင်းသွားတယ်ဒါကြောင့်သားတို့သမီးတို့လည်းဘဝမှာအခက်အခဲတွေကြုံလာရင်ဖြေရှင်းတတ်ဖို့ဘဝကြီးပွားတိုးတက်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာစနေရကြဆောင်ရွက်တတ်ဖို့အတွက်အသိဉာဏ်ရှိဖို့မလိုဘူးလားလိုတယ်ပညာတတ်ဖို့လည်းမလိုဘူးလားလိုတယ်ဒါကြောင့်သာဓုသမီးတို့စာကြိုးစားကြရမယ်စာကြိုးစားမှဘယ်ပြဿနာတွေ့ရင်ဘယ်လိုဖြေရှင်းရမလဲဆိုတာစဉ်းစားကြမှာဒါကြောင့်စာကြက်မပြင်းညာနဲ့
Sago Nizin, Paman Jeb, Yavida Sari, and Yeren, Yama. Jamza Jenny, Nema Bidu, Bianga, Hududa Chime, Shudu, Dizaru Baru, Sazan Lili, Le Papu Mulula, Lure, Witu Lili, Cardon Lili, Cardon Lili Sragale, a Jaman Jo Council and Daru Dugu, Yaminya Duam, Yibitare, Cardon Lili. Paya Soma, Zadori, Bodo, and in a better garden, Saudi delay, Shivare, Era delay, Pajayame. Pomono, Tetnema de Hala, Horago, Agoni do Mashihuno, Nedan Nedanetilu, Hobby Shamale, Hobbyama, Dajan Dangagule, Juza, Yembaga, Hududa Chime, Dado the Miro, Yonathan, Bumian Saudi, Gardon Saudi delay, Juza Miro, Paja. Rayan Suleba, Dinyan Shima. ดูเตเมดูเตเมอติญญังสีมาอติญญังสีมาดูเตเมอติญญังสีมาดูเตเมตะนี้สุแล้วปัญญาธรรมจีวะเมปัญญาธรรมจีวะเมต้องเอาสุไล Ramesu, Mamma, the Gayan Tarania, Malakuna, Mengala, the Benson, and you go to Nadia, do you bo? Do the Beniga, Shemian Buzore, the Benile, who got yet only so Shemian, I see the down Chenama Hoku. At all, go to the good name there, Nagu, Martin Nina Gomez of Udo, Nago Ronga, abound them below Pendigamas and Kulu, Kakari, Gina Jama Dilema. The young Dadu the Udo, the Gayani Malay, the Gayani de Malay, go to this Yosa. ชุเตเรดูรีโยอเส้นลับจินอาภิญกูหลอกไม่ช้อเรดูรีไม่ศีอูล่ะกูหลอกสามะดอเรดูรีแลศีเดดีกางงาหลอกสามะดอบุสุบิรอบ่ป้องแม้มะนีเนดีกางงาหลอกไม่ชันดาบุสุบิรอบ่ป้องแม้มะนีเนดีกางงาหลอกยุบไม่ช้อบุสุบิรอบ่ป้องแม้มะนีเนตารุตะมีตารุเวชิเปตะมีรุเวชิเปบ่เลยกูเดะเน่งเนลุเชนเนดูรีกูอป้องเส้นบ่ละเคยเนยิน จีลาเนี่ยขาจรคุเงเร้งเน่งมีแม้จีได้ขาจรเส้นนั้นเนี่ยเนี่ยตัวมามันมีมือเวทาโอ้เน่งเนี่ยบัวมาไปจีนเลยอะไรทาโอ้ตุ้มมาชีได้อสงสารเนี่ยกูกูญีไหนมาเลยกูญีซื้อจีนน่ะซื้อเนี่ยบ้ามามารอมโหผู้บ่เลยตูรอกองสึกทาเลยเนี่ยป้องยามมาแกตาเรื่องมีปมเย็นต้องบ่นาทามาอยู่สิรจีนน่ะบีพะล่ะเอจีนน่ะบาบีสิรเตยอยู่ไม่สิรได้เตยากันเนาะ น่าจะพูดน้องเจ้าว่าอุ้มนะแกดีจะขนาดว่าผมไม่ได้ดูงานนั้นแต่ยามาพิมพ์ยองยองเจ้าแกแล้วเนาะทีนี้เราแต่ยามาพิมพ์ยองยองไม่มีอะไรไม่มีเห็นนี่ก็ได้คุยกันนะทางบ่ทีนี้เด้อนั่นจะมีลีมาจูจังเจ้าแกไหมนั่นจะมีลีนั่นไหมกับดูเรื่อง มาจูเด้อบาลุมมาจูพอได้นะรถตีเลยมาปอนเนาะเออแม้ซะแต่เล่นเสร็จแล้วงานอยู่เต็มอยู่มามาจูสุดเลยเมงลีเดียวชีเด้อไอ้เมงลีก็ยังเสียเด้อตู้เยตู้มาอภิรีอมีรีกูรีมารีเลยไม่ชีรอกูไปเลยโยกะกะโยกะทุกเสี่ยวเดียวเป็นอย่างกุลุงตีกุญญาบีตู้เดียวเทเวสุยไม่ชีญูไม่ชีเด้อข้างจั่วกะลีขึ้นเลยเออเนี่ยเสียแล้วเนาะสุยบุรีก็เลยไม่ชีรอกเป็นมาตอนเนี่ยเดี๋ยวเลยส่วนเอ็นเอ็นเย นายยังลิมักกะบีรออภิลิชาบีรอเนียะเรอภิลิชาบีเนี่ยซะตีเดเนาะเอ็งลิบีมักกะบีรออโมลีบ่ลิตาละบาลีดิจิจุเอดีเนี่ยอโมลีลุบีรออะนี่มักกะบีรอเนียะกัวกูซีบัวชาซาลุเลมะย่ารออะนี่เอ็งชิงกันเลยสึกก้องชีเดเอ็งชิงซะรอกูโกจ้วยญานลีดิจุยเดบาลีดิจุเลยซะรอซันเจ้าอยากูจูลีดิตรุซาบีรอเจนเนี่ยทะเมอูมักกะนี่เดทะเมจูลีดิ อะไรตัวเจนี่เนี่ยนี่บาเวซาเลยสิรอจูเวซาอะไรบาเวซาอะไรรู้ทำไมจูรู้เขาเสียจูบิสุเลยเขาเสียจูจูรู้เขาสามเจ้าดาวจีบิสุเลยสามเจ้าอากามุสายาบาเวซาอะไรสามเจ้าจูเวซาอะไรถ้าเรามาหัวอีเชงอ่ะสิ่งของที่รู้เนาะสิ่งของนั้นไม่ใช่นะมาจูลิงนัดดียามาแต่จังจูเวซาอะไรมันดูกับลูกคนอะไรมันมีบาร์เนาะ Majhure. And then the Nijara Duga,
ဂျိုးကြီးပဲအမြဲတမ်းစားနေရတော့အာဟာရလည်းမရှိတော့ဘူးလေခန္ဓာကိုယ်အာရီနဲ့သူရာရီဝါရီနဲ့ယောဂါတွေကဟူဝင်ဒီဝင်မျိုးသမီးလေးဆိုတော့မျိုးသမီးနဲ့ဆိုင်တဲ့ယောဂါတွေလည်းဝင်ဆိုတော့အဲ့ဒါအသက်18 18လောက်ရွေးလျောက်တော့ယောဂါတွေပြင်းထန်ပြီးတော့သိမလို့ရှင်းလာတယ်အဲ့ဒါဒီနေ့လို့ညာပဲညာပဲလောက်ပြီးတော့မယ်ဆိုတော့မနေ့ပိုင်းမှာအရှင်မဟာကတ္တဗာဆိုတဲ့မထေရကြီးကဒီနေ့ဘုသူကများကဲချွတ်ရမလဲဘုသူကများချီးမြှောက်ရမလဲဆိုပြီးတော့ကြည့်လိုက်တော့မာဂျူလေးကိုတွေ့တယ်။အော်မာဂျူလေးတော့ညာကြရင်သေတော့မယ်။သူ့မှာဆင်းရဲလို့တော့ဘာကုသိုလ်ကောင်းမှုမှလည်းမရှိဘူး။အခုချိန်မှာအရင်အတိတ်ဘဝတွေကပြုခဲ့တဲ့အကုသိုလ်ကံတွေပဲအာရုံချင်းနေတယ်။သေကံကြီးကြံလဲအကုသိုလ်အာရုံချင်းပြီးတော့သေရင်တော့ငရေကြတော့မှာပဲ။ငါသွားပြီးကယ်မှဖြစ်မယ်။ဆိုပြီးတော့ရှင်မဟာကတ္တပယဟန္တာအရှင်မကြီးတစ်ပါးကမာဂျူလေးနေတဲ့တဲအဖီလေးရှိကြွာလာကြွာပြီးတော့ဆွမ်းခံရက်တယ်ပေါ့မာဂျိုလေးကိုချီးမြှောက်မယ်ဆိုတာတခြားနည်းနဲ့ချီးမြှောက်မှာမဟုတ်ဘူးမာဂျိုလေးစီကတခုခုအလှခံပြီးတော့ချီးမြှောက်မှာအဲ့ဒါနဲ့ရှင်မြတ်ကြီးကရက်နေတော့မာဂျိုလေးကအိုးယဟန္တာရှင်မြတ်ကြီးကြွာလာပြီယဟန္တာရှင်မြတ်ကြီးကအင်မတန်တကူကြီးတာငါမှကလည်းလူစီကဘာမှမရှိဘူးဂျိုးပဲရှိတယ်ဘာဘာဂျိုးလဲဆံပြုတ်ဂျိုးလေးတွေထမင်းဂျိုးလေးတွေမုံဂျိုးလေးတွေပေါ့ကျိုးလေးကလည်းမဲတူလို့ဖုံလေးသူ့မှာကအုပ်စရာပြူစရာပကံခွက်ရောက်ကလည်းကောင်းကောင်းမွန်မွန်ရှိတော့ဖုံလေးသေးတွေကလည်းပီးလို့အဲ့ဒါဒီသမင်းကျိုးလေးတွေလောင်းလို့တော့မသိတော့ဘူးရှက်စရာကြီးအရှင်မကြီးကလည်းဘယ်လူခံမှမလဲငါမလှူတော့ဘူးဆိုတော့နိုင်ရလေးမှာကတ်ပြီးတော့ပုံနေအရှင်မကြီးကလည်းမကြွားဘူးမတက်ပဲရန်ကရောဇုံးမဖရာကရောဇုံးမဖရာနဲ့မကျိုးလေးကပြောတာပေါ့မယုတ်လေးကကရဇောမဖះဘလောက်ပဲပြောပြောယဟန္တာရှင်မကြီးကခြေတလမ်းမှမကြွဘူးရံမြေတိုင်းမှယံ့နေတယ်အဲ့ဒီအချိန်မှာပဲတရားမင်းကြီးကလည်းလူရောင်ဖန်ဆင်းပုံနာဝူရောင်ဖန်ဆင်းပြီးတော့အနန္အရသာနဲ့ပြည့်စုံတဲ့နတ်ဩဇာတွေလာပြီးတော့လောင်းတယ်ရှင်မကြီးကညံနဲ့ဆင်ញင်ကြည့်လိုက်တာဆိုတော့တရားမင်းမသိတော့လက်မခံဘူးတပိတ်ဖုံးကိုဖွင့်မပေးဘူးတပိတ်ဖုံးပေါ်ကနေလက်ဝါးနဲ့အုပ်ပြီးတော့ပိတ်ထားတယ်ဟဲ့တရားနေကဆင်းရဲသားတွေရဲ့အခွင့်အရေးကိုဘာလို့လူယူရတာလဲ။နေကကုသိုလ်ကောင်းမှုတွေအများကြီးရှိတဲ့သူ၊ကုသိုလ်ကောင်းမှုတွေအများကြီးရှိလို့ဘုံကံကြီးမှပြီးတော့လက်တထည်ဖြစ်နေတဲ့သူ။ခုမှမာကျိုးလေးကဘလောက်တောင်ဆင်းရဲထားလဲ။ဆင်းရဲတဲ့သူချီးမောက်ကြလို့ငါကြွလာတာ။နေဆင်းရဲသားတွေရဲ့အခွင့်အရေးကိုလူမယူစမ်းပါနဲ့။မောင်းထွက်လိုက်တော့တရားမင်းကြီးကလည်းဟိုယဟန္တာရှင်မကြီးကမာမာလေးပြောလိုက်တာဒေါသတော့မရှိပါဘူး။ခမမာလေးနဲ့သွားဆက်သွားကဲဒီနေရာကနေတရားမင်းကြီးထွက်သွားဆိုမာမာလေးနဲ့လည်းပြောလိုက်ရောလေထဲမှာဝါခွန်းလေးလွန့်တယ်လို့တရားမင်းကြီးကလည်းလွန့်ပြီးတော့အပေါ်ပြန်ရောက်သွားတယ်။မာဂျိုလေးကလည်းပဲသူ့ရဲ့ခမင်းဂျိုလေးတွေသူ့ဘက်မှာရှက်တာနဲ့မလှူဘူး။အဲ့ဒီအချိန်မှာပဲအင်းရှင်တွေကလည်းတခါတည်းသူတို့ချက်ထားတဲ့ဇသဟင်းတွေဝသဟင်းတွေဟင်းအကောင်းစားတွေနဲ့ပကံအကောင်းစားတွေနဲ့ထည့်ပြီးတော့အရှင်မကြီးကိုလောင်းမှုပြင်းတယ်။အရှင်မကြီးကသပိတ်ဖုံးလုံးဝဖွင့်မပေးဘူး။သူကဒီမာဂျိုလေးကိုချီးမြှောက်ခြင်းလို့လာတာကိုအဲ့ဒီမှာနေမာဂျိုလေးကသိသွားတဲ့ယဟန္တာရှင်မကြီးကခုနတုန်းကပုံနာတထေကြီးကမွေးနေတဲ့ဆောင်းနေလာပြီးတော့လက်မခံဘူးခုတို့အင်ရှင်ငါ့ကိုဂျိုလေးတွေကြွေးနေတယ်အင်ရှင်တွေကကောင်းကောင်းလေးတွေထူတော့လက်မခံဘူးငါ့ကိုချီးမြှောက်ခြင်းလို့ဖြစ်မှာပဲငါတို့ရဲ့ဂျိုလေးတွေပဲဖုံးပေးခြင်းလို့ဖြစ်မှာပဲဆိုပြီးတော့သူ့မှာရှိတဲ့ထမင်းဂျိုလေးတွေဆန်သူဂျိုလေးတွေခောက်ဆွဲချုပ်အိုးကဂျိုလေးတွေနဲ့ပဲအကုန်လုံးစုပေါင်းပြီးတော့အရှင်မကြီးရဲ့တပည့်ထဲတောင်းလိုက်တယ်အရှင်မကြီးကလည်းတပည့်ဖုံးလေးတိချာဖွင့်ပေးတာပေါ့ဖွင့်ပေးပြီးတော့ဒီတိုင်းပဲဖြတ်သွားမယ်ဆိုလို့ရှိရင်ငါလူနဲ့တဲ့ဂျိုးဒီလမ်းမှများသုံးပြမလားဆိုပြီးတော့မဂျိုးလေးတွေးမိမှဆိုလို့ဒီနေရာမှာနေတခါတည်းထိုင်ပြီးတော့ဖုံးပေးမဲ့ပုံဖုံးပေးခြင်းနဲ့အချင်းရာလေးပြလိုက်တယ်အဲ့ဒီမှာနေဘေးမှာရှိတဲ့လူတွေကအခင်းလေးတွေခင်းပေးယဟန္တာရှင်မကြီးကလည်းအဲ့ဒီခင်းထားတဲ့အခင်းပေါ်မှာပဲထိုင်ပြီးတော့မဂျိုးလေးလူတွေသံမြို့ဂျိုးတွေထမင်းဂျိုးတွေခောက်ခွဲကြဂျိုးတွေကိုမုံဂျိုးတွေဂျိုးမှန်တယ်များကိုအကုန်လုံးစုပေါင်းနေဖတ်ပြီးတော့ကြည်ကြည်လင်လင်တွန်းတွန်းရှင်ရှင်လေးနဲ့ဖုံးပေးလိုက်ပါလေဖုံးပေးပြီးတော့မှမာဂျိုးလေးကိုအညံသာလေးပြူရလို့ဆိုပြီးတော့စိတ်မချမ်းမသာမဖြစ်နဲ့စိတ်စေတနာကမြင့်မြတ်တဲ့ဆိုရင်ဘာပစ္စည်းပဲတူတူမြင့်မြတ်တာပါပဲကိုကကောင်းကောင်းမွန်မွန်หลุနိုင်လို့ရှိရင်တော့လည်းကောင်းကောင်းမွန်မွန်หลุပေါ့ကောင်းကောင်းမွန်မွန်မหลุနိုင်လို့ကိုယ်မှရှိတာကအညံသားလေးပဲရှိတယ်ဒါပေမဲ့ဒီအညံသားလေးကိုပဲတစ်ဖက်သားကိုပူဇော်ခြင်းနဲ့စိတ်တစ်ဖက်သားကောင်းကျိုးချမ်းသာရရှိခြင်းနဲ့စိတ်နဲ့စေတနာတန်တန်လေးထားပြီးစေတနာမြင့်မြင့်မြတ်မြတ်ထားပြီးหลุရင်ကုသိုလ်လေးကလည်းမြင့်မြတ်ပါတယ်မဂျူလေးကြီးဂျိုးရီထူရလို့ဆိုပြီးတော့ငါတော့ဖြစ်လျာကွာဂျိုးရီဒီပဲယူပေးလိမ့်မယ်လို့မထင်ပါနဲ့หลุလိုက်ရတဲ့သူပုဂ္ဂိုလ်ကဂျိုးလေးဖြစ်နေပြီမယ်ကိုယ်စိတ်စေတနာလေးက
တခါတည်းနတ်တုတ္တရာကိုမှွေးကြိုင်ပြီးတော့ကောင်းမွန်လာတဲ့အစဉ်အနှံ့အရသာပြည့်စုံတဲ့ဆွမ်းနေဆွမ်းဟင်းနေခဲဝဲတွေလှူရင်တဲ့စိတ်နဲ့လှူနေတာဆိုတော့အင်မတန်ဆင်းတန်းမြင့်တဲ့ကောင်းကျိုးတွေပြီးမှာပါပဲစာပြချင်းပေါ့လေစိတ်ကောင်းထားလို့ရှိရင်ဘာပဲတူတူမြင့်မြတ်ပါတယ်ဆိုတဲ့ကြောင့်အနုမောဒနာတရားလေးဟောပေးလိုက်ပါတယ်ပြီးတော့မှပြောလိုက်တဲ့ရှင်မကြီးကအတိတ်ဘဝကိုလည်းပြန်ပြီးတော့မှတ်မိတဲ့ပုဂ္ဂိုလ်ဆိုတော့မကျိုးကြီးတကယ်တော့မကျိုးဟာလွန်ခဲ့တဲ့သုံးဘဝတုန်းကဖုံဖုံရဲ့အမေဖြစ်ခဲ့ဘူးပါတယ်အရင်ဘဝတုန်းကသူ့ရဲ့မေတော်ကြီးဖြစ်ခဲ့ဘူးလားနော်တရားနည်းတရားဘဝတွေဆိုတာကျင်လည်ခဲ့ရတာသားတို့သမီးတို့ဒီဘဝအဖေအမေကပဲအရင်ဘဝကလည်းအဖေအမေနောက်ဘဝကလည်းအဖေအမေအဲ့ဒီလိုမဟုတ်ဘူးအဲ့တော့မကျိုးလေးကဩငါကဒီယဟန္တာရှင်မကြီးရဲ့အမေဖြစ်ခဲ့ဘူးလေဆိုပါလားဆိုတော့အရန်ကိုဝမ်းမြောက်ဝမ်းသာဖြစ်သွားတာပေါ့တနေ့လုံးဇူလေးတူရတဲ့ကုသူကိုတူလိုက်တဲ့ဇူတွေယဟန္တာရှင်မကြီးဖုံးပေးနေဘူးအနုမောဒနာတရားလေးဟောကြားဖို့။အော်အရင်ဘဝကဒီဟန္တာရှင်မကြီးရဲ့အမိဖြစ်ခဲ့တယ်။အဲ့ဒါလေးတွေတွေ့တွေ့ပြီးတော့ဝမ်းမြောက်ဝမ်းသာခြင်းနေတယ်။အဲ့ဒီလိုနဲ့ညသကောက်ကျော်အချိန်နောက်ကြတော့မာကျူလေးလည်းယောဂပြင်းထန်နှိပ်စက်ပြီးတော့သိဆုံးသွားပါတယ်။သိပြီးတဲ့နောက်နေမနာရတိလို့ခေါ်တဲ့နတ်ပြည်ရောက်သွားပါတယ်။နတ်ပြည်၆တက်ထဲမှာ၅ခုမြောက်နတ်ပြည်ပါ။အရန်ကိုအဆင်မြင်တဲ့နတ်ပြည်။မာကျူလေးနတ်ပြည်ရောက်သွားတာသိမ်းပေါင်းများစွာအကုန်ကြက်ခံပြီးလှူလို့လားဂျိုးလေးလှူလို့လားပါကျိုးလေးတော့အကုံကပြောရတာပဲကျိုးလေးနော်အဲ့တော့သူများမစားခြင်းလို့ဆွန့်ပြစ်ထားဆွန့်ပြစ်ထားတဲ့ကျိုးလေးတွေစိတ်စေတနာကောင်းကောင်းလေးနဲ့စိတ်ကောင်းလေးထားပြီးတော့တူရာတောင်မှအဆင်မြင့်တဲ့နတ်ပြည်ရောက်ပြီးတဲ့ဆိုရင်သာဓုသမီးတို့ထမင်းကောင်းကောင်းဟင်းကောင်းကောင်းလေးတွေလှူမယ်ဆိုရင်ပို့ပြီးတော့အကျိုးမကြည့်ဘူးလားကြည့်တယ်သားတို့သမီးတို့နေ့စဉ်နေ့စဉ်ဒါနကောင်းမှုတွေပြုကြရလားပြုပါဘူးပြုတယ်ဘယ်လိုဒါနတွေပြုတာလဲအော်တောက်တော်ကြီးလေးတွေတခုောက်ကသားလေးကအော်နေတယ်ပြီးတော့မလုပ်သေးတော့တောက်တော်ကြီးလေးတွေကသားတို့သမီးတို့ကိုယ်တိုင်လဲလားဖေဖေတို့မေမေတို့လဲတာလားကိုယ်တိုင်လဲလဲနော်ဖေဖေတို့မေမေတို့ကလဲလဲပြီးတော့မှတော်တော်လေးကြာတော့သားတို့သမီးတို့ကပြန်ဆွန့်ပြီးတော့ထက်လဲပေါ့ဘုံဘုံလူကြီးအောင်ပေါ်တော့ဆိုအဲ့လိုပဲလဲကြတာပဲအဖေကိုယ်ကလည်းခလေးဆိုတော့ပတ်စံကြီးများများမရှိဘူးလေများများမလှူနိုင်ဘူးဖះကိုရေးထူတာကြိုးကြည့်တယ်ဆိုတော့အဖေနဲ့အမေထူထားပြီးပြီးနှစ်နာရီသုံးနာရီလောက်ကြာပြီဆိုကိုကအဲ့ဒါလေးပြန်စွန့်ပြန်စွန့်ပြီးတော့တောက်ယူရရေအသေးပြန်ထည့်အဖေဒီအမေဒီကုသိုလ်မရသေးခြင်းလို့တော့မဟုတ်ဘူးကိုယ်လည်းပဲကုသိုလ်ရခြင်းလို့ကြိုးကြည့်လိုက်တော့တဘာဝလည်းကြပါတယ်သားတို့သူတို့ရေတစ်နေ့တစ်ခါပဲတောက်တာဟုတ်ရဲ့လားမဟုတ်ဘူးခဏခဏတတ်ရဆိုတော့ဖះရေခဏခဏထူလို့ရတာပေါ့ဖေးတူပြီးလဲကိုကပြန်လူအမေတူပြီးလဲကိုကပြန်လူအ ਨੇ ဆုံးတောက်တော်ကြီးတော့တူပေါ့ထမင်းစားတဲ့ခါကျတော့ကိုထမင်းပကံထဲမှာထည့်ပြီးသားထမင်းလေးကိုအဖေပကံနဲ့အမေပကံနဲ့ထည့်ပြီးမယ်ဆိုလဲအလှူမဖြစ်ဘူးလားဖြစ်တယ်ဟာအဲ့လိုတူလိုက်တော့ငါဝါမမဟုတ်လို့မပူပါနဲ့ကိုဘက်ကအပူဆောင်းထားတဲ့ဇလုံထဲမှာထမင်းပူတွေမရှိသေးဘူးလားကြည့်အဲ့ကျနောက်မှထပ်ထည့်ပေါ့ကိုယ်ပကံနဲ့ရှိပြီးသားဟာလေအဖေတလူလောက်မေးတလူစာလောက်လှူလိုက်ပေါ့ဥချလိုက်ပေါ့ဥချတယ်ခေါ်တာပေါ့ကိုသားမဲ့ဟင်းလေးသားတို့သူတို့တနေ့တနေ့ကြတော့စက်သားတုံးစားတဲ့ဆိုစက်သားဘယ်နှတုံးစားရတော့စက်သားဘယ်နှတုံးစားရတော့ဟင်းသမင်းစားတဲ့ခါကြတော့တတုံးမဲ့လားအဲ့ဒါနှစ်တုံးစားရဆိုတော့အဖေနဲ့မေကိုတဝက်စီခွဲပြီးတော့တတုံးထူနိုင်မှာမလားလှူလိုက်မယ်ဆိုရင်ကုသိုလ်မရဘူးလားအဖေအမေကလည်းငါသားတွေဆိုပြီးတော့ပလုပံစားလိုက်မှာမဟုတ်ပါဘူးသားတို့သမီးတို့ကလည်းထိုက်ပြီးတော့နောက်ထပ်တဒုံးတော်ပေးရင်ပေးဦးမှာနော်အဲ့တော့များများမလူချင်းဆိုလဲကိုစားမဲ့အတုံးနဲ့နည်းနည်းလေးဖဲ့ပြီးတော့ဖေဖေကိုဥချတာပါမိမိကိုဥချတာပါဆိုပြီးတော့နည်းနည်းလေးဖဲ့ပြီးရှူလိုက်မယ်ဆိုရင်လေဒါနကုသိုလ်မဖြစ်ဘူးလားဖြစ်တယ်စက်သားလေးနည်းနည်းဖဲ့ယူတယ်စိတ်သားလေးနည်းနည်းဖဲ့ယူတယ်ဆိုတော့မာကျိုးလူတွေဂျိုးထက်ပို့ပြီးတော့အဆင်မပြေဘူးလားမြင့်နေသားတို့သမီးတို့မုံမိုးလေးရတယ်ဆိုလဲစုထားဆူထားပြီးတော့တပတ်တစ်ခါဖြစ်ဖြစ်ဒါဟိုတော့ကလည်းပြောခဲ့ပြီးသားပါဖေဖေနဲ့မေမေတို့ဆိုပြီးတော့အဲကြက်သွုံကျော်လေးတို့ဘရားကျော်လေးတို့အပြင်ကနေဝယ်လာပြီးတော့ကျွေးမယ်ဆိုလည်းမရဘူးလားရတာပဲဒါကြောင့်ဆွေလိုက်ပါတာတို့သမီးတို့ဒါနရှိမှချမ်းသာမယ်ဒါနရှိမှချမ်းသာမယ်သီလရှိမှကျန်းမာမယ်သီလရှိမှကျန်းမာမယ်ဘာဝနာရှိမှလမ်းဖြာမယ်ဒါနရှိမှချမ်းသာမယ်ဒါနရှိမှချမ်းသာမယ်သီလရှိမှကျန်းမာမယ်သီလရှိမှကျန်းမာမယ်ဘာဝနာရှိမှလမ်းဖြာမယ်ဘာဝနာရှိမှလမ်းဖြာမယ်ဆိုကြည့်ပါဦး
ဒါနရှိမှချမ်းသာမယ်တဲ့တရသမီးတို့ကြီးလာတဲ့ခါကျတော့မချမ်းသာခြင်းဘူးလားပိုက်ဆံနေအများကြီးရှိအလုပ်တွေကောင်းပြီးတော့ချမ်းသာခြင်းနဲ့တိုက်ကောင်းကောင်းနဲ့နေအဝတ်စားကောင်းကောင်းနဲ့ဝတ်စားကောင်းတတ်ကောင်းနဲ့စားကိုဖြစ်ချင်တာတွေဖြစ်ကိုလုံးချင်တာတွေလောက်ပြီးတော့မချမ်းသာခြင်းဘူးလားချမ်းသာခြင်းနဲ့ဆိုရင်ဘာရှိရမှာလဲတို့ဒါနရှိရမှာကိုရှိတဲ့ပစ္စည်းတွေသူများကိုပေးတဲ့ဒါနရှိရမှာတကယ်ချင်းချင်းချင်းမုံစားရဲဆိုရင်ကို့စားနေတဲ့မုံလေးတကယ်ချင်းကိုလည်းနည်းနည်းခွဲကျွမ်းမယ်ဆိုမရဘူးလားကဲဇီးသီးလေးစားနေတယ်ဆိုတော့ဇီးသီးတုတ်ကလေးစားနေတယ်ဇီးသီးတုတ်လေးထဲမှာဇီးသီးလေးကအလုံး၁၀လုံးရှိတယ်တကယ်ချင်းကလည်းငါတစ်လုံးကျွေးစားกว่าဆိုကျွေးမှလားပေးဘူးလို့ပြောမှလားကို့ပဆန်နဲ့ကို့ဝယ်စားဖို့ကမင်းဘာကောင်လဲဘာကြောတာလဲအဲ့လိုပြောမယ်ဆိုရင်ဒါနဖြစ်ပါမလားမဖြစ်ဘူးဒါနရှိမှချမ်းသာမယ်သီလရှိမှကျမ်းပါမယ်သူများအသက်တတ်တယ်ဆိုရင်ရှင်တွေးရိုက်လိုက်တာပဲအကောင်ဘလောင်လေးတွေတွေးရင်တတ်လိုက်တာပဲဆိုရင်သီလရှိရဲ့လားမရှိဘူးအเจ้าမှာတငယ်ချင်းချင်းသူများပြည့်ခိုးမယ်ဆိုရင်ရောသီလရှိရဲ့လားမရှိဘူးစကားကိုလိန်ညာပြီးတော့ပြောမယ်ဆိုရင်ရောမဟုတ်တာတွေလျှောက်ပြောမယ်ဆိုရင်တော့သီလရှိပါမလားမရှိဘူးသီလမရှိဘူးဆိုလို့ရှိရင်ကျမ်းမာမလားယောဂများမလားယောဂများမှာသီလမရှိရင်အနာယောဂတွေများတတ်တယ်သီလရှိမှကျန်းမာပါတယ်ဘာဝနာရှိမှချမ်းသာမယ်ဆိုတာဖရာကုံတော်ပွားတာတို့တာတို့သူတို့ဖရာရှိခိုးတာတို့မေတ္တာပို့တာတို့ပတိစိတ်တာတို့အဲ့ဒါတွေလုပ်မယ်ဆိုရင်ဘာဝနာရှိတဲ့အတွက်ကြောင့်လမ်းချမယ်တဲ့စိတ်ညစ်တယ်ဆိုတာမရှိဘူးစိတ်ဆင်းရဲတယ်ဆိုတာမရှိဘူးအမြဲတမ်းစိတ်ကလေးချမ်းသာပြီးတော့စိတ်ကလေးကရှင်လန်းနေပါတယ်စိတ်ကလေးကကြည်လင်းနေပါတယ်တာတို့သူတို့စိတ်ပူလောင်တာနဲ့စိတ်အေးချမ်းသာဘယ်ဟာကြိုက်တယ်စိတ်အေးချမ်းသာကြိုက်တယ်စိတ်ဆင်းရဲတဲ့စိတ်ချမ်းသာတာဘယ်ဟာကြိုက်လဲစိတ်ချမ်းသာတာကြိုက်တယ်စိတ်ညှိုးနွားနေတဲ့စိတ်လန်းဆန်းနေတာဘယ်ဟာကြိုက်လဲစိတ်လန်းဆန်းနေတာကြိုက်တယ်ဒါဆိုရင်ဘာဝနာပွားရမယ်တရားသမီးတို့ပြုမယ်ကုသိုလ်ကဘယ်နှခုရှိလဲ၃ခုပါရီလဲဒါနရယ်သီလရယ်ဘာဝနာရယ်အဲ့တော့ဆောင်းကလေးပြန်ဆိုလိုက်ဒါနရှိမှချမ်းသာမယ်ဒါနရှိမှသစ္စာရှိမှချမ်းသာမယ်။ဒါနရှိမှချမ်းသာမယ်။သီလရှိမှကျမ်းမာမယ်။ဘာဝနာရှိမှလမ်းချမယ်။ကာယံလေးတွေနဲ့ပြောထားတာနော်။အဲ့တော့သာရသမီးတို့ဘာဝနာပွားလို့ရှိရင်စိတ်ကလေးကလမ်းချောင်းနေမကောင်းဉာဏ်လေးကလည်းလမ်းချသွားတယ်။ဉာဏ်လေးအရန်ထက်လာတယ်။သာရသမီးတို့ဉာဏ်မကောင်းရင်ဘူးလား။ကောင်းရင်လည်းဉာဏ်ကောင်းခြင်းရင်ဘာဝနာလုပ်ရမယ်။ရုပ်ဆင်းလေးလည်းပဲရုပ်တည်းအရန်ချောပြီးတော့ရုပ်ကလေးလည်းပဲလမ်းမဖြာခြင်းဘူးလားလမ်းဖြာခြင်းနဲ့ရုပ်လေးချိုးခြင်းနဲ့ဆိုရင်ဘာဝနာလို့ဖျားရှိခိုးဂုံတော်ပွားမေတ္တာပို့ဝင်လေထွက်လေမှန်ကဲဒါကြောင့်တရားသမီးတို့ရုပ်ဆင်းလေးလည်းလမ်းဖြာသွားအောင်ဉာဏ်လေးလည်းအရန်ထက်ပြီးတော့ဉာဏ်လေးလည်းလမ်းဖြာသွားအောင်စိတ်ချမ်းစိတ်လမ်းနဲ့၄ခြင်းကဉာဏ်လေးလမ်းနဲ့၄ခြင်းကလေးတစ်မိနစ်၅မိနစ်လောက်လွတ်လျောင်းကဲအားလုံးပဲတရားသမီးတို့အစဉ်ပြေတယ်လေးထိုင်တင်မလင်ခွေလေးထိုင်လိုက်ပေါ့တယ်မလင်ခွေလေးထိုင်ပြီးတော့မျက်စိလေးမှိတ်ထားမျက်စိမဖွင့်နဲ့နော်သာတို့သူတို့ကအရန်လိမ်ပါလေစကားလည်းမပြောနဲ့ပါးစပ်ကလေးလည်းပိတ်ထားမျက်လုံးလေးလည်းပိတ်ထားနှာခေါင်းလေးလည်းပိတ်ထားနှာခေါင်းတော့ပိတ်လို့ဖြစ်ပါမလားမပိတ်ဘူးတော့အလကားပြောတာမျက်စိလေးပိတ်ထားပါးစပ်ကလေးပိတ်ထားနှာခေါင်းလေးပဲဖွင့်ထားငြင်းငြင်းလေးနေငြင်းငြင်းလေးနေပြီးတော့လေကိုဝါဝါရှူသာရုသမီးတို့ရဲ့စိတ်ကလေးကိုနှာခေါင်းလေးမှာပဲထားလေလေးကိုဝါအောင်ရှူလိုက်ဝါအောင်ပြန်ထုတ်လိုက်လေလေးဝင်သွားလို့ရှိရင်သာရုသမီးတို့ကစိတ်ထဲကနေပဲဆူလိုက်ဝင်နေပါဇက်ကဆူကြမလို့ဘူးစိတ်ထဲရပဲဆူပါလေလေးဝင်သွားလို့ရှိရင်ဝင်နေလေလေးပြန်ထွက်သွားလို့ရှိရင်ထွက်တယ်စိတ်ထဲကပဲဆူနော်ဝင်နေထွက်တယ်ပြန်ဝင်လို့ရှိရင်လည်းဝင်နေအ
တခြားဘာမှမစဉ်းစားနဲ့လေဝင်ရင်ဝင်နေမျက်လုံးလေးမိထားနော်မျက်လုံးလေးမိပြီးညင်ညင်လေးနေခန္ဓာကိုယ်လည်းမလုံနဲ့ဘာမှမစဉ်းစားဘဲနဲ့ဝင်နေထွက်တယ်ဒါပဲမှတ်ပါလေဝင်သွားလို့ရှင်ဝင်နေလေထွက်သွားလို့ရှင်ထွက်တယ်အဲ့ဒါလေးပဲတောက်လျှောက်မှတ်နေမှန်ရင်မှန်ရင်လည်းသာသသူမျိုးရဲ့စိတ်လေးကြီးကြည်လင်လာမယ်ဉာဏ်လေးကြီးအယံထက်လာမယ်မှတ်လိုက်တိုင်းမှတ်လိုက်တိုင်းသာသသူမျိုးရဲ့မျက်နှာလေးကရုပ်လေးကြီးပြောင်းပြီးတော့ရုပ်လေးကြီးကလည်းပို့ပြီးတော့ချောလာတယ်စာကြက်လို့ရှင်လည်းခဏလေးနဲ့ရတယ်သာသသူမျိုးကိုမြင်တဲ့သူတွေအကုန်လုံးကလည်းချစ်ကြမယ်နာလေးပဲသာတို့သမီးတို့တေချာကြိုးစားပြီးမှန်နော်သိပြီးတော့တကူကြီးတယ်အမြန်လေးရတောင်မှသာတို့ခေါ်နေတယ်ကျွတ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 ်အဲ့တော့ဝင်လေထွက်လေလေးရှုနေရနေသာတို့သမီးတို့မျက်စိထဲမှာစိတ်ထဲကနေမျက်လုံးလေးပဲမှိတ်ထားမှိတ်ထားပြီးစိတ်ထဲကနေမျက်စောဖခင်ရဲ့မျက်နှာလေးအာရုံပြုလိုက်အိမ်မှာရှိတဲ့ဖခင်ရဲ့မျက်နှာတော်လေးဖြစ်ဖြစ်ပေါ့ဖခင်ရဲ့မျက်နှာလေးစိတ်ထဲကနေအာရုံပြုလိုက်အယုံပြီးပြီးတော့ရိုးရိုးလေးပဲဆိုလိုက်မြတ်စွာဘုရားမြတ်စွာဘုရားစိတ်ထဲကပဲဆိုပါမြတ်စွာဘုရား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 လို့ဆိုလိုက်တခါဝင်လေထွက်လေလေးဝေပြန်ရှုပြီးတော့ဝင်နေထွက်တယ်အဲ့လိုလေးမှတ်လိုက်နေမှတ်နေပေါ့လေဝင်တိုင်းလေထွက်တိုင်းအဲ့လိုဝင်နေထွက်တယ်နဲ့ရှုမှတ်နေလို့ရှိရင်သာတို့တိမလို့ဉာဏ်လေးအရန်ကောင်းလာမယ်စာရင်ကြက်လိုက်ရင်ခဏလေးပဲရုပ်ကြီးလည်းအရန်ချောလာမယ်တဲ့မုံမြင့်တဲ့အများကြီးတာသွားလိမ့်မယ်။ဆန်းဆန်းခန့်လိုက်တဲ့အများကြီးတာသွားလိမ့်မယ်။ตาတို့ဆိုရင်ဆန်းဆန်းခန့်လိုက်တဲ့ตาမယ်။သမီးတို့ဆိုရင်တဲ့မုံမြင့်တဲ့ตาမယ်။ตาကျင်နေဆိုလို့ရှိရင်တော့အဲ့ဒီလိုဝင်လင်းထွက်လင်းနေတိုင်းရှိ10မိနစ်လောက်ရင်10မိနစ်ရှိနောက်ဆုံးตาတို့သမီးတို့နေတိုင်းအိတ်တာပဲအိတ်ရဝင်ပြီဆိုရင်ခေါင်းပေါ်ခေါင်းချလိုက်ပြီဆိုတာနဲ့လေဝင်ရင်ဝင်နေဒီထွက်ရင်ထွက်တယ်နှာခေါင်းလေးမှာပဲစိတ်ထားပြီးတော့ဝင်နေထွက်တယ်အဲ့ဒါလေးမှတ်ပြီးတော့အိတ်သွား3-5 ချက်ပဲမှတ်ရသေးတယ်သာရသူမျိုးတို့အိပ်ပျော်သွားမှာပါအိပ်ပျော်ပြီးတော့ရုပ်လေးလည်းချောလာမယ်ဉာဏ်လေးလည်းထက်လာမယ်ညစဉ်ညတိုင်းကောင်းမော်ကောင်းချအိပ်ပြီဆိုတာနဲ့ဝင်နေထွက်တယ်လေးလေးနှာခေါင်းလေးမှာပဲစိတ်ကူထားပြီးတော့ရှုမှတ်သွားပါကဲသာရသူမျိုးတို့တရားဖြုတ်လို့ရပါပြီသာရသူမျိုးတို့အားလုံးအသိအလိမ်မှာဉာဏ်ပညာနဲ့ပြည့်စုံတဲ့မိကောင်းဆွေကောင်းတွေရှိတဲ့စကားပြောဆိုတဲ့အခါမှာလည်းပဲရင်ရင်ကြီးကြီးချူချူသာသာပြောဆိုတတ်တဲ့သားလေးမှသမီးလေးမှလေးတွေသားသူတော်ကောင်းသမီးသူတော်ကောင်းလေးတွေဖြစ်ကြပါစေ။ကေသာရသမီးတို့အားလုံးလိုက်ဆိုကုပြုထားတဲ့ကုသိုလ်လေးတွေရည်သက်ချရအောင်။ဣဒံမေပုံညာနိဗ္ဗာနတာသစ္စယောဟောတုဖရာတပည့်တော်တို့တရဏဂုံသုံးပါးနှင့်တကွာငါးပါးသီလဆောက်တည်ကျင့်သုံးရသောကုသိုလ်ကောင်းမှုတရားနာရသောကုသိုလ်ကောင်းမှုတရားအားထုတ်ရသောကုသိုလ်ကောင်းမှုအစရှိသောကုသိုလ်ကောင်းမှုအဆုစုသည်ဆင်းရဲငြိမ်းရာ
နိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုတို့ဤအဖို့ဘာကားကိုတတဝါအလုံးတို့အားအမျှပေးဝေပါကုန်၏အမျှရ၍တတဝါအလုံးကိုစိတ်နှဖျားကျမ်းမာချမ်းသာ၍လူရဆန္ဒပြည့်ဝကြပါစေကဲအမျှဝေလိုက်အမျှ